အလွဲ့တော့တိတ်မရှိပါဘူးဘာလို့ဆိုတော့ဒီကအားလုံးဟာသားတွေဖြစ်နေကြတော့ဟိုလွဲလေပူကြီးရလေပေါ့နော်အဲလွဲလေပူကြီးရတယ်အဲဒီကျောင်းတော့ပြောရွှင်တော့ပြောင်းရိုက်ကြရင်တည်းပဲကားပြီးလို့ပြီးသွားမှန်းတော့မသိဘူးဗျဒီရွာမှာငါဘာကောင်းလဲဆိုတော့နေသိတယ်နော်တမတော်ကခွေးဝန်းကြိုက်တာအများကြီးပဲဘာခွေးကြရမှာလဲအဲ့ဒါကဒီဒရိုက်တာနေပြီးတော့ပထမကျွန်တော်လှဲဘိန်းထမ်းခိုင်းတာထမ်းခိုင်းတော့ကျွန်တော်ဖော်လီနဲ့မရဘူးအဲ့ဒီတိုင်းပဲလှိမ့်သွားမယ်ဆိုတော့လှဲဘိန်းကိုလှိမ့်သွားတာအဲအဲ့ဒါကဒီအရက်သမားတယောက်ရဲ့ကာရိုက်တာပေါ့နော်ရက်တောက်ပါများတဲ့ခါဆိုတော့အုံနောက်မန်ဂိုလီအောက်သွားတာလေးကိုပြကြင်တာပါအဲ့ message လေးပေးတာပါသူလူတယောက်ကအရက်တောက်ပါများရင်မန်ဂိုလီအောက်သွားတယ်အောက်သွားရင်သူပြောတဲ့သမားကိုသူများပြောသမားကိုခံရတယ်ဆိုတာလေအဲ့ဒီ message လေးပေးကြင်တာပါဟုတ်တယ်ကျမစီမလေးထမင်းလေးလာပေါင်းတော့အဲ့ဒီပတ်စံဘယ်ရောက်ကုန်လဲထမင်းပေါင်းတယ်မင်းတို့ယောက်ျားကအရက်ပိုးလေးပါလေနေပါပေးလိုက်ပါဘာမှုဆိုင်ရလဲဟိုဦးမဲလုံးကိုရေခခိုင်းတာကြောင့်2000ကြီးများတော့ပေးတယ်ဦးစိန်ကျမကဦးမဲလုံးကို2000ပေးရလို့အပြောကြီးကဘယ်လိုလုပ်သိလဲအာသူအိုင်းအိုင်းပြောလားနေတော့ကြီးလေးကြီးဆိုတဲ့အတိုင်းကြီးကြီးမားမားကြီးကိုပေးတတ်တဲ့အားလုံးရည်ရလိမ့်မယ်လို့မျှော်လင့်ပါတယ်ကြီးလေးရည်ရပါပါဘာလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်ဘာပြီးသိအောင်ဆောင်တော့တယ်ပူရည်ရမယ်ထင်ပါခင်ဗျအားပေးကြပါဦး